အလောအလောပဲမင်္ဂလာပါကျွန်တော်နေရတော့ဒေါက်တာကွန်ဂျူရာဖြစ်ပါတယ်ကျွန်တော်လည်းဒီနေ့ဆွေးနွေးပြပြသွားမယ့်အကြောင်းအရာလေးဟာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါငယ်တုန်းကပေါ့နော်ကျွန်တော်တို့ဒီအကြောင်းစာသင်ခန်းထဲမှာဆို၎င်းကျွန်တော်တို့အိမ်မှာဆို၎င်းဒါမောင်နှမတွေပေါ့နော်တယောက်နဲ့တယောက်ဒါမုံကိုမကြွေးကျင်တဲ့အခါမျိုးမှာဆို၎င်းကျွန်တော်တို့ဒါပေါ့နော်မုံညီစားဘူးကြတယ်မုံစားတဲ့အခါမှာတစ်ခါတည်းရမှာကျွန်တော်တို့အလင်းမြန်စားရတာမျိုးတွေရှိတယ်ပေါ့နော်အဲ့လိုမျိုးရှိတဲ့အခါမှာကျွန်တော်တို့ဒါအခက်မသိလို့ရှိရင်ကျွန်တော်တို့ဒါပေါ့နော်အမြန်စားရတဲ့အတွက်ကြောင့်မလို့ဒါကျွတ်ထိုးတာမျိုးအခက်မသိမဲ့ကျွတ်ထိုးတာမျိုးတွေကျွန်တော်တို့တစ်ခါတည်းရန်တွေ့ရတတ်တယ်ပေါ့နော်အဲ့လိုပဲကျွန်တော်တို့မွေးမြူထားတဲ့တတိယဆန်လေးတွေမှာလည်းကျွန်တော်တို့ဒါကျွတ်ထိုးခြင်းကိုဒါကြုံရတယ်ပေါ့နော်အထူးသဖြင့်ကျွန်တော်တို့အဲဒီပါပီလေးတွေမှာပေါ့နော်ဒီအဲဒီကခွေးငယ်လေးတွေတော်တော်များများဆိုလို့ရှိရင်ကျွန်တော်တို့ဒါအဖြစ်များတာကိုသွားပြီးမှတွေ့ရတယ်ပေါ့နော်အသက်ကြီးသွားတဲ့အရွယ်ရောက်ပြီးသွားတဲ့ခွေးတွေမှာကြတော့ကျွန်တော်တို့ဒါအဖြစ်နည်းတယ်ပေါ့နော်တချို့တွေဆိုရင်ဒါလုံးဝမဖြစ်တော့တဲ့အနေအထားတွေကိုရှိရပေါ့နော်အဲ့တော့ကျွန်တော်တို့ဒီကျွတ်ထိုးခြင်းဟာဆိုလို့ရှိရင်သူ့ရဲ့ဖြစ်စဉ်ကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အဲကျွန်တော်တို့ရဲ့ကိုတွင်းခေါင်းထဲမှာရောဒီခွေးလေးတွေကြောင်လေးတွေထဲရဲ့ကိုတွင်းခေါင်းနေထဲမှာရောကျွန်တော်တို့ဒါရင်ဝမ်းချကြွက်သားဆိုတာရှိတယ်ပေါ့နော်တကယ်တော့ကျွန်တော်တို့ဒီရင်ဝမ်းချကြွက်သားဟာဆိုလို့ရှိရင်အဲဒီအလေးကိုရှူသွင်းလိုက်ပြီဆိုတာနဲ့ကျွန်တော်တို့ကအဲဒီအဆုတ်ဟာဆိုလို့ရှိရင်သူ့ရဲ့အိမ်ကြီးဟာကျဲလာတယ်ပေါ့နော်အဆုတ်ကဖောင်းလာတယ်ပေါ့နော်ဖောင်းလာပြီးမှကျွန်တော်တို့လေးကိုပြန်ရှူထုတ်လိုက်တဲ့အခါမှာကျုံသွားတယ်ကျုံသွားတဲ့အခါမှာဒီရင်ဝမ်းချကြွက်သားဆိုရင်ကျွန်တော်တို့ဒါအပေါ်တက်လိုက်အောက်ဆင်းလိုက်အလုတ်လုတ်ရတယ်ပေါ့နော်အဲ့လိုလုတ်လုတ်ရတဲ့အခါမျိုးမှာကျွန်တော်တို့တစ်ခါတည်းရအခက်မတင်တဲ့အခါမျိုးမှာဆိုလို့ရှိရင်ဒါကျွတ်ထိုးတာမျိုးတွေကျုံတတ်တယ်ဘယ်လိုမျိုးသောအနေအထားမျိုးမှာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါအားကစားလုပ်တဲ့လူတွေတော့လည်းကောင်းကျွန်တော်တို့ဒါရေကိုအငမ်းမရတောက်တဲ့လူတော့လည်းကောင်းပါเนาะဒါပြီးရင်ကျွန်တော်တို့အဲဒီအစားတော့အငမ်းမရစားမိတဲ့လူတွေတော့လည်းကောင်းပါเนาะဒါကတော့ကျွန်တော်တို့လူနဲ့ရှင်ပြီးပြောတာပါเนาะဒီလိုမှတွေ့ရတယ်ပါเนาะအဲ့တော့ကျွန်တော်တို့ခွေးငယ်လေးတွေကြောင်ငယ်လေးတွေမှာတော့မတွေ့ရဘူးလားဆိုတော့ကျွန်တော်တို့ဒါသွားပြီးမှတွေ့ရတယ်ပါเนาะအဓိကကဘာလဲဆိုတော့ကျွန်တော်တို့ဒီရင်ဝမ်းချကြွက်တာအလုတ်အရန်လောက်ရတာပါเนาะအလင်းအမြန်ပေါ့เนาะဒါကျုံလိုက်ဆန်းလိုက်လောက်ရတဲ့အခါမျိုးမှာကျွန်တော်တို့ဒီကျွတ်ထိုးခြင်းကိုတွေ့ရနိုင်တယ်ပါเนาะအဲ့ဒါကဘာလဲဆိုရင်ဒီခွေးလေးတွေကြောင်လေးမှာဒီရောကျွန်တော်တို့အဓိကကဒါအစားအသောက်ကိုအမြန်စားတာပေါ့နော်ဒါအမြန်စားတာမျိုးကြီးကိုအမြန်တောက်တာမျိုးဒါမျိုးအနေထားမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့တစ်ခါတည်းရင်ဂျွတ်ထိုးတာမျိုးကိုကျွန်တော်တို့တွေ့ရတယ်ဘယ်လိုမျိုးသောအခြေအနေတွေကြောင့်လဲဆိုလို့ရှိရင်အဓိကကသူတို့မောပန်းနေတဲ့အခါမျိုးတော့လကောင်သူတို့ဒါစိတ်အယံလှူရှားနေတဲ့အခါမျိုးမှာတော့လကောင်ဒါမှမဟုတ်လို့ရှိရင်ရာသီဥတုကအယံအေးနေတဲ့အချိန်မျိုးမှာတော့လကောင်ပေါ့နော်ဒီအခြေအနေမျိုးတွေမှာကျွန်တော်တို့ဒါဂျွတ်ထိုးခြင်းကိုတွေ့ရနိုင်တယ်အဓိကကတော့ကျွန်တော်တို့ဒီရဲ့အခုနာပြောသလိုပဲဒီပပီလေးတွေမှာအဓိကတွေးရများတယ်ပေါ့နော်ဒါအသက်ကြီးသွားရင်တော့ကျွန်တော်တို့ဒါတွေးရနေတဲ့အထဲမှာပါတယ်ပေါ့နော်အဲ့ဒါမှမှကျွန်တော်တို့ကဘာလဲဆိုရင်နောက်တစ်ချက်ကဖြစ်နိုင်တဲ့အချက်နောက်တစ်ချက်ကကျတော့ဘာလဲဆိုရင်အဓိကကဒီခန္ဓာကိုယ်ထဲမှာဘိုက်ထဲမှာရှိတဲ့ gap တွေကိုပြန်ထုတ်တဲ့အခါမျိုးမှာဆိုလို့ရှင်လဲကျွန်တော်တို့ဒီကျွတ်ထိုးခြင်းကိုတွေးနိုင်ရဲ့နောက်တစ်ခုကကျတော့တို့ဓာတ်မတည့်တဲ့ဟာတစ်ခုခုတော့လည်းကောင်းဟိုပါပေါ့နော်ခဲလုံးတွေကြောက်ခဲတွေကောက်စားမိဒါမျိုးတော့လည်းကောင်းအစိတ်အောက်တစ်ခုခုတော့လည်းကောင်းဒါမျိုးစားမိတဲ့အခါမျိုးမှာလဲကျွန်တော်ရန်ပိုင်ရန်ကဒီကျွတ်ထိုးခြင်းကိုကျွန်တော်တို့ဒါသွားပြီးမှတွေးရနိုင်တယ်ပေါ့နော်ပုံမှန်အားဖြင့်ဆိုလို့ရှင်ကျွန်တော်တို့ဒါကျွတ်ထိုးတာဆိုလို့ရှင်ကျွန်တော်တို့ဒါစက္ကန့်ပိုင်းပဲကြာတယ်ဒါကအကြာဆုံးဆိုရင်ကျွန်တော်ဒါမိနစ်ပိုင်းပဲကြာတယ်အဲ့ထက်ကြာလာပြီဆိုလို့ရှင်ကြာတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ဒါအဲတရိစ္ဆာန်ဈေးကူဆရာဝန်ကြီးသွားတာတော့အကောင်းဆုံးပါเนาะအဲ့တော့ဒီကျွတ်ထိုးနေတဲ့အတော်တွင်းမှာကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ဒါအဓိကအချက်၃ချက်ရှိနေမယ်ပေါ့เนาะအဓိကကသူ့ရဲ့အသက်ရှူတဲ့ပုံစံမမှန်နေဘူးဆိုလို့ရှိရင်ကျွန်တော်တို့ဒါကိုမွေးမိထားတဲ့တန်းသားလေးတွေမိမိလေးတွေကိုကိုကြီးကိုခေါ်ပွိပွိပြီးမှကျွန်တော်တို့ဘိုက်ပုတ်ပေးတာဆိုလည်းကောင်းကျွန်တော်တို့ကြိုးကုန်းကိုပုတ်ပေးတာဆိုလည်းကောင်းဒါမျိုးလေးတွေလုပ်ပြီးမှသူ့အသက်ရှူနှုန်းကိုပုံမှန်ပြန်ဖြစ်အောင်ကျွန်တော်တို့လုပ်ပေးရမယ်ပေါ့နော်နောက်တစ်ချက်ကကျတော့ဘာလဲဆိုရင်ကျွန်တော်တို့လူတွေမှလို့ပဲအဲဒီကျွတ်ထိုးတာဟာရေတောက်ရင်ပျောက်တယ်ဆိုရဲအယူဆမျိုးပေါ့နော်ဒါမျိုးကလည်းကျွန်တော်တို့ဒါတစ်ခါတည်းရမှကျတော့ကျွတ်အရန်ဇက်တိုက်ထိုးနေတဲ့ကောင်မျိုးကိုတွတ်တိုက်ရင်ကျတော့ဒါအခက်ခဲဖြစ်နိုင်တယ်ပြီးရင်ကျွန်တော်တို့ဒါတခြားသောမလိုအပ်တဲ့ပြဿနာတွေဖြစ်လာနိုင်တယ်ပေါ့နော်အဲ့တော့တိုက်တဲ့အခါမှာလဲကျွန်တော်တို့ရေတိုက်တာကလဲဒါဖြည်းဖြည်းချင်းစီတိုက်ရမယ်ပေါ့နော်သူ့ကိုစိတ်အေးထားပြီးမှကျွန်တော်တို့ကနင်းနင်းချင်းစီတိုက်ပေးတာမျိုးကိုအဲကျွန်တော်တို့လုပ်ရမယ်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ကစားတောက်ကျွေးတဲ့အခါမျိုးမှာဆိုလို့ရှိရင်လဲကျွန်တော်တို့အဲဒါဖြည်းညင်းစွာစားဖို့အတွက်ကျွန်တော်တို့ဒါစနစ်တကျဖြည်းဖြည်းပဲကျွေးတလုံးချင်းကျွေးတာမျိုးပေါ့နော်ဒါမျိုးလေးတွေကျွန်တော်တို့လုပ်ပေးလို့ရတယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ဒါကျွတ်ထိုးနေရင်ကျွန်တော်လှုပ်လို့ရတယ်ဟိုအိမ်တွင်းမှာပြည်စုဆောင်ရှောက်တဲ့နည်းပေါ့နော်အဲ့ဒီမှာမှကျွန်တော်တို့ဒီလှုပ်ချင်တယ်ဆိုလို့ရှိရင်နောက်ထပ်ကုသတဲ့နည်းအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒါ
ပြာရည်တော်၎င်းကျွန်တော်တို့ပြီးရင်မဲပယ်ရည်လို့ခေါ်ရဲပါတော့ဒီရည်တော်၎င်းဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့အဲဒါတကြားတော်၎င်းဒီကောင်လေးကိုကျွန်တော်တို့ဒါဖြော်ပြီးမှတိုက်ပေးတာမျိုးဆိုလို့ရှိရင်လည်းကျွန်တော်တို့ကအမြန်တက်တာပျောက်ကင်းစေနိုင်တယ်ပေါ့နော်ဒီထဲမှာကျွန်တော်ရဲ့လက်တွေ့အရာဆိုလို့ရှိရင်အဲဒါကကျွန်တော်အမေစီကနေလက်ဆင့်ကမ်းတယ်လို့ပြောရမှာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီကျွတ်ထိုးပြီးဆိုတာနဲ့ကျွန်တော်တို့ဘာလို့လဲဆိုရင်ဒီကျွန်တော်အမေဆိုရင်ဒါတကြားစားလိုက်တဲ့အခါမျိုးမှာဆိုရင်ချက်ချင်းပဲတက်တာသွားတာမျိုးကြီးရှိတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီတကြားဟာဆိုလို့ရှင်လေဒီကျွထိုးနေတယ်ဆိုလို့ရှင်ကျွန်တော်ကအရေးဖြော်ပြီးတော့လည်းလကောင်းအရေးဖြော်တာတော့ပိုကောင်းတာပေါ့နော်အရေးဖြော်ပြီးမှကျွန်တော်တို့ဖြည်းဖြည်းချင်းတိုက်တာမျိုးဆိုလို့ရှင်ဒါပိုကောင်းတယ်ပေါ့နော်အဲ့လိုမှမဟုတ်ပဲကျွန်တော်တို့ဒီရတကြားအမုံကိုဒီတိုင်းသွားကျွေးမယ်ဆိုလို့ရှင်ကြတော့ကျွထိုးနေတာမှမှကျွန်တော်တို့ဒါမလိုအပ်တဲ့ဗီရပ်စုစုတွေအများကြီးဖြစ်လာနိုင်တယ်ပေါ့နော်အဲ့လိုဖြစ်လာနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီကျိုးထိုးနေတဲ့အတော်အတွင်းမှာဆိုလို့ရှိရင်လှုပ်လို့ရတာအိမ်မှာပြားရည်လွှဲတယ်ဆိုရင်ပြားရည်ပေါ့နော်ဒီမဲပဲရည်ဆိုတော့ဒါကတော့နည်းနည်းရှားကောင်းရှားနိုင်တယ်အဲ့တော့ကျွန်တော်တို့ပြားရည်လွှဲတယ်အဲတကြားလွှဲတယ်အဲ့နှစ်ခုကိုကျွန်တော်တို့ဒါအဲတိုက်ပေးတာမျိုးကျွေးပေးတာမျိုးဒါမျိုးလေးတွေလှုပ်ပေးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တက်တာနိုင်တယ်ပေါ့နော်အဲ့ဒါမှမှကျွန်တော်တို့ကဒီကျိုးထိုးတာဆိုလို့ရှိရင်ကျွန်တော်တို့အချိန်ရန်ကြာလာတဲ့အနေအထားမျိုးပေါ့နော်ဒီလိုမျိုးကြာလာပြီဆိုလို့ရှိရင်ကျွန်တော်တို့တွေ့ရမယ့်လက္ခဏာတွေရှိတယ်ပေါ့နော်အဲ့လိုမျိုးကျွတ်ထိုးတာအချိန်ကြာလာရင်တွေ့ရမယ့်လက္ခဏာတွေကဘာလဲဆိုရင်သူကျွတ်ထိုးရတာကိုနာကျင်လာတဲ့လက္ခဏာမျိုးပြတာမျိုးတွေပြီးတော့လို့ရှိရင်ကျွန်တော်အစာမစားတော့တာရေမတောက်တော့တာမျိုးတွေပြီးတော့လို့ရှိရင်ကျွန်တော်တို့ဒီရဲ့တရေတွေကျနေတာမျိုးတွေပြီးတော့ကျွန်တော်အန်နာမျိုးတွေပေါ့နော်ပြီးရင်ကျွန်တော်တို့ဒီကျွတ်ထိုးတာမှမှတပြေးပြေးနဲ့ပေါ့နော်အတန်အဲကျွန်တော်တို့ဒီဟို VC တန်လိုမျိုးပေါ့နော်အဲ့လိုမျိုးပုံစံဖြစ်လာခဲ့တာမျိုးတွေအဲပြီးတော့ရင်ကျွန်တော်တို့ဒီအသက်ရှူကျက်လာတာမျိုးတွေဆိုလို့ရှိရင်တော့ကျွန်တော်တို့ဒါနိစ္စရာတရိစံစီကုခံကိုဒါအမြန်ဆုံးသွားပြီးမှတရိစံစီကုဆရာဝန်တွေနဲ့တိုင်ပင်ပြီးမှကျွန်တော်တို့ဒါစနစ်တကျကုသမှုခံယူမယ်ဆိုမှဒါလည်းပြောင်းပါပေါ့နော်ဒါကတော့ကျွန်တော်တို့ဒီအချိန်ပိုင်းမိနစ်ပိုင်းလောက်ပဲကြာတာဆိုရင်ဒါအိမ်မှာကုလို့ရတယ်အဲ့လိုမှမဟုတ်ဘူးကျွန်တော်တို့အဲဒီမိနစ်ကိုမှပေါ့နော်နာရီဝက်လောက်ကြာလာတာမျိုးတွေပြီးရင်တနာရီနှစ်နာရီလောက်ကြာတာမျိုးတွေဆိုလို့ရှိရင်ကြတော့ကျွန်တော်ကဤဆက်ရာတရိစံစီကူကံကိုသွားပြီးမှစနစ်တကျအတိုင်းပင်ဆွေးနွေးပြီးမှကုသမှုခံယူမယ်ဆိုရင်တော့ကျွန်တော်တို့ဒါကျွတ်ထိုးတဲ့ပြဿနာကိုဖြေရှင်းလို့ရမယ်ပေါ့နော်အဲ့တော့အားလုံးပဲကျေးဇူးတင်ပါတယ်